မိတ်ဆွေများအားလုံးပဲမင်္ဂလာပါ BON Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်အခုတစ်ခါကျွန်တော်တင်ဆက်ပေးသွားလို့တဲ့အကြောင်းအရာလေးကတော့ယဟန်တော်များအနေနဲ့အမျိုးသမီးတွေကိုညီမလို့ခေါ်တဲ့မခေါ်တဲ့ဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ယဟန်တော်များကအမျိုးသမီးတွေကိုညီမလို့ခေါ်တဲ့ပါသလားမခေါ်တဲ့ဘူးလားဘဟုတုတအနေနဲ့တင်ဆက်ပေးလိုက်ရပါတယ်တချို့လူတွေကတန်ကာတော်တွေညီမလို့ခေါ်တာကိုမတင်တော်ဘူးလို့ထင်နေကြပါတယ်တချို့ကြတော့လေယဟန်ဆိုတာယဟန်အတုံးတုံးဖြစ်တဲ့တက္ကမလို့ပဲခေါ်တဲ့လို့ပြောကြပါတယ်။အဲဒါကြောင့်ယဟန်တော်အနေနဲ့ညီမလို့ခေါ်တာတင့်မတင့်ဝေဖန်ပြပါမယ်။မြမလို့ညီမဆိုတာပါဠိလို့ဆိုရင်ဗကိနီဆိုတဲ့စကားလုံးနဲ့တူပါတယ်။ပါဠိဗကိနီဟာအင်္ဂလိပ်လို sister နဲ့ပို့ပြီးတော့တထက်သေးကြတယ်လို့ပြောနိုင်ပါတယ်။ဘာကြောင့်လဲဆိုတော့ဗကိနီဟာအင်္ဂလိပ် sister လို့ကိုထက်ကြီးသူငယ်သူအမျိုးသမီးနှစ်ယောက်လုံးကိုဆိုလိုတာမို့ဖြစ်ပါတယ်မြမညီမကတော့ကိုထက်ငယ်ရွယ်တဲ့သူကိုပဲရည်ညွှန်းတာမို့ဗာကိနီနဲ့သဘောတူုံပဲရှိမှာပါဗာကိနီဟာမညိုးပန်းလို့လည်းအဓိပ္ပာယ်ရှိပါတယ်မညိုးပန်းဟာတင့်တယ်လပတယ်လို့အကိုရိမောင်ရိရှိတဲ့အမျိုးသမီးဟာလည်းတင့်တယ်လို့အဲ့ဒီပန်းအမည်နဲ့တင်စားပြီးတော့ဗာကိနီလို့ခေါ်ကြတာပါရန်တွေကိုထက်ငယ်ရွယ်သူအမျိုးသမီးတွေကိုညီမလို့ခေါ်တာတင့်မတင့်ဆုံးဖြတ်ရမယ်ဆိုရင်တော့ဖျားရှင်ခေတ်ကယဟန်တွေဘလို့ခေါ်ခဲ့ကြတယ်လဲဆိုတာကိုကြည့်ဖို့လိုအပ်ပါတယ်မြတ်စွာဘုရားရှင်ကတော့အမျိုးသမီးတွေနဲ့တွေ့ရင်ညီမလို့တဘောထားကြဖို့ဟောတာတွေရှိပါတယ်ယဟန်တော်တွေကလည်းအမျိုးသမီးတွေကိုညီမလို့ညီမနဲ့တဘောထားသူတဲ့ပါဠိဗကိနီဆိုတဲ့နာမ်စားနဲ့ခေါ်ကြတာတွေရှိကြပါတယ်ယဟန်တော်တပါဟာသူ့မယားဟောင်းကိုဗကိနီလို့ခေါ်လို့အဲ့ဒီသူ့မယားဟောင်းဟာမခံစားနိုင်တော့ပဲမိတောင်လဲသွားတယ်ဆိုပြီးတော့ရှိခဲ့ဖူးပါတယ်ဒီလိုတာမန်လူတွေနဲ့ဝေးကွာလွန်းတဲ့စာပေတွေကိုအတာထားပါလူတိုင်းနှိပါအလွတ်ရတဲ့ပရိတ်ကြီးဆက်တုပ်ထဲမှာအင်ကုလိမာလာတုပ်ထဲမှာတတိထားကြည့်မယ်ဆိုရင်တွေ့ရပါလိမ့်မယ်ပတောဟန်ဗကိနီအရိယာယစာတိယာစာတော်စသဖြင့်ပါအတိတ်ဘယ်ကတော့ညီမကြီးငါဟာအရိယာဖြစ်ပြီးကလေးကတက်တော်တခုကိုတိလဲနဲ့မတတ်တော့ပါဘူးလို့ဆိုလိုထားတာပါအဲ့ဒီလိုယဟန်ဖြစ်နေပြီဖြစ်တဲ့အတွက်အချင်းအင်ကုလိမာလာတော့မိမဖွားနိုင်ဖြစ်နေတဲ့အမျိုးသမီးတယောက်ကိုညီမလို့ခေါ်ခဲ့ဘူးပါတယ်အဲ့ဒါကြောင့်ဘုရားရှင်လက်ထက်မှာယဟန်တော်တွေဟာအမျိုးသမီးတွေကိုညီမလို့ခေါ်ရပဲရှိပါတယ်ခုခေတ်အနေနဲ့ကြည့်ရင်လေညီမဆိုတဲ့နာမ်စားဟာကို့တွေးရင်တားရင်တယောက်လို့တဘောထားပြီးတော့ချစ်ခင်မှုနဲ့ပေါ်ရွေးမှုကိုပေါင်းဆက်ပြီးခေါ်တဲ့အာလုစကားများတာမို့ယဟန်တော်များနဲ့မတင့်တော်စရာအကြောင်းမရှိပါဘူးဒီလိုခေါ်တာဟာဖျားရှင်ရဲ့ကိုညီမအရင်လိုတဘောထားရမယ်ဆိုတဲ့စကားနဲ့လည်းကိုက်ညီလာပါတယ်အဲဒါကြောင့်ယဟန်တော်တွေအနေနဲ့ကိုထက်ငယ်ရွယ်သူအမျိုးသမီးတွေကိုညီမလို့ခေါ်တာဟာတင့်တင့်ပါတယ်လို့ပြောပါရစေဟုတ်ကဲ့ပါအခုတစ်ခါကျွန်တော်တင်ဆက်ပေးလိုက်တဲ့အကြောင်းအရာလေးကတော့ယဟန်တော်များကအမျိုးသမီးတွေကိုညီမလို့ခေါ်တင့်သလားမခေါ်တင့်ဘူးလားဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ကြည့်ရှုပေးကြတဲ့မိတ်ဆွေများအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ